ပြောပြီးသား string literal ထဲမှာရှိတဲ့ကောင်တွေအကုန်လုံးမှန်တယ်များတယ်အကုန်လုံးကပါလေ string ဟုတ်ပြီနော်ဒီမှာကျွန်တော်1နဲ့2နဲ့ပေါင်းလိုက်တယ်စနစ်ထွက်လာတယ်ဘာကြောင့်မို့စနစ်ထွက်လာလဲဆိုတော့1ဆိုရဲ string နဲ့2ဆိုရဲ string ဘာလို့လဲတက်လဲရှင်းနောက်ကပ်ပေးလိုက်တော့စနစ်ထွက်လာတာဖြစ်တယ်ဟုတ်လားဟုတ်ဟုတ်ကဲ့နော် and okay ဟုတ်ပြီအဲ့ဒီစမ်းကြည့်ပါအဲ့မှာမဟုတ်ဘူးเนาะကျွန်တော်ဒီမှာဆိုလို့ရှိရင် string တစ်ခုဖြစ်တဲ့အတွက်ဒီမှာမဟုတ်ကျွန်တော် chan နဲ့ထားပါတော့ဒီမှာထည့်လိုက်တယ်5နဲ့ကတ်လိုက်မယ်ဆိုဒီမှာ chan 5ဆိုပြီးထွက်လာဘာလို့လဲ chan ကလည်း string ပဲ5ကလည်း string ပဲဖြစ်တဲ့အတွက် chan နဲ့5နဲ့ပေါင်းလိုက်ဒီမှာ chan 5ဖြစ်သွားတယ်ဒါပဲရနော်ဟုတ်တော့ကအဲ့ခုကျွန်တော်ဘာလို့ချင်တာလဲအရှင်းနောက်ကတ်ချင်လို့ဆိုရှင်ကျွန်တော်အပေါင်းလက္ခဏာကိုသုံးပါတယ်ပေါ့နော်သူရဲ့အပေါင်းလက္ခဏာကကျွန်တော်တို့ integer data type တွေမှာဒါ float data type တွေမှာဆိုလို့ရှိရင်เนาะကျွန်တော်တို့ပေါင်းပေးတာသူရဲ့ operation ပေါင်းပေးတာဖြစ်တယ်ဒါပေမဲ့အခုဒီနေရာမှာပေါ့နော် string တစ်ခုကြားထဲမှာဆိုလို့ရှိရင်เนาะသူအရှင်းနောက်ကတ်ပေးတယ်လို့လုပ်ပေးတယ်เนาะ